မင်္ဂလာပါမြစီမရေဒီယိုမနက်ပိုင်းအစီအစဉ်ကနေကြိုဆိုပါရစေ။မြစီမရေဒီယိုဟာမြန်မာပြည်သူတွေအတွက်ထုတ်လွှင့်တင်ဆက်ပေးလျက်ရှိပါတယ်။မြစီမရေဒီယိုမနက်ပိုင်းအစီအစဉ်ကိုနေ့စဉ်မနက်၈နာရီကနေ၈နာရီခွဲအထိ 108 FM Facebook Page မြစီမ News in Burmese Facebook Page နဲ့မြစီမ 108 FM Podcast တို့မှာနားဆင်နိုင်ပါပြီ။မြစီမရေဒီယိုကိုစောင့်မျှော်နာတော်တာဆင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ပရိသတ်များအားလုံးနဲ့အတူမြန်မာနိုင်ငံလူနိုင်ငံသားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုယ်ကျန်းမာရှိကြပါစေလို့မြစီမရေဒီယိုဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်။မတ်လ31ရက်တနင်္ဂနွေနေ့မနက်ဖြန်မြစီမရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်မနက်၈နာရီကနေ၈နာရီခွဲအထိစတင်ထုတ်လွှင့်နေပါပြီ။ကျမကတော့ရွှေနွယ်ပါ။ဒီကနေ့မှမှာတော့တမရှိရှိတမမှုကချင်စစ်မျက်နှာမှာတည်ဆုံသွားတဲ့သတင်းနဲ့အတူစစ်ကောင်စီဒုတိယကာကွယ်ဝင်ကြီးဖမ်းဆီးခံရတဲ့သတင်းအပါအဝင်နောက်ဆုံးရပြည်ရေးသတင်းတွေကိုနားဆင်ကြပါမယ်။အဲဒီနောက်မှာတော့တပတ်တွင်းကဒုကြားနိုင်ငံတကာသတင်းတချို့ကိုကောက်နှုတ်ထုတ်လွှင့်သွားမှာပါ။ဆက်လက်ပြီးဗက်စင်ကဏ္ဍဖြင့်တန်ဆိုင်အစည်းအဝေးကိုလည်းထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုကတော့ပထမဆုံးအနေနဲ့ပြည်ရေးသတင်းတွေကိုတင်ဆက်ပေးပါပါ။မင်္ဂုခတ္တာနဲ့အတူတင်ဆက်ပေးပါမယ်ရှင်။နောက်ဆုံးရပြည်ရင်းသတင်းတွေကိုနားဆင်ကြပါမယ်။ကချင်စစ်မျက်နှာမှာစစ်ကောင်စီတပ်ရဲ့အမှတ်ရှိရှိချင်းမြတ်တပ်မဌာနချုပ်ကတပ်မမှုဘုံမှုကြောင့်မြင့်ထုတ်ဦးတပ်ပွဲမှာတည်ဆောင်းသွားခဲ့တယ်လို့ကချင်စစ်မြေပြင်သတင်းမြစ်တခုကပြောပါရယ်။ကချင်ပြည်နယ်ဗမုံမြို့နီးမှာရှိတဲ့မန်တောင်ကျေးရွာမှာရှိရှိတပ်မမှုဘုံမှုကြောင့်မြင့်ထုတ်ဦးပါဝင်တဲ့စစ်ကြောင်းကိုမတ်လ29ရက်နေ့ညနေပိုင်းကကချင်လွတ်မြောက်ရေးတပ်မတော် KIA ကကြားဖြတ်တိုက်ခိုက်ခဲ့ရာတမမူတည်ဆောင်းခဲ့တာလို့ဆိုပါရယ်။တမရှိရှိကအလဲပိုင်းတိုင်းစစ်ဌာနချုပ်နယ်မြေမကွေတိုင်းမကွေမြို့မကွေနှမောက်ကားလန်ပင်မှာတည်ရှိတာဖြစ်ပါရယ်။တမရှိရှိတမမူတည်ဆောင်းမှုနဲ့ပတ်သက်တဲ့အသေးစိတ်အချက်အလက်တွေကိုတော့မြစီမကဆက်လက်ဆောင်စံနေဆဲဖြစ်ပါရယ်ရှင်။အမေရိကန်နိုင်ငံသားရဲ့တိုင်မေခံဒဲရစ်ချော်လိုက်ဟာမတ်လ28ရက်နေ့က K3C လို့ခေါ်တဲ့တိုင်းဒါလက်နက်ကိုင်မဟာမိတ်၃ဖွဲ့ရဲ့ခေါင်းဆောင်တွေနဲ့တွေ့ဆုံခဲ့တယ်လို့ထုတ်ပြန်ပါတယ်။ဒီတိုင်းဒါလက်နက်ကိုင်အဖွဲ့တွေဟာမြန်မာနိုင်ငံမှာ Federal Democracy စနစ်ပေါ်ဆောင်နိုင်ဖို့ကြိုးစားအထုတ်နေတဲ့အဖွဲ့တွေဖြစ်တယ်လို့ဒဲရစ်ချော်လိုက်က Twitter လို့ခေါ်တဲ့ X လူမှုကွန်ရက်စာမျက်နှာမှာရေးသားထားပါတယ်။ K3C မဟာမိတ်အဖွဲ့မှာကရင်အမျိုးသားအစည်းအရုံး KNU ၊ကချင်လူမျိုးရေးအဖွဲ့ KIO ၊ကင်းဒီအမျိုးသားတူတက်ရေးပါတီ KNPP ချင်းမျိုးသားတက်ဦး CNF တို့ပါဝင်ပါတယ်။အဲ့ဒီတွေ့ဆုံမှုမှာနိုင်ငံတကာအတိုင်းအဝန်းအနေနဲ့အကူအညီလိုအပ်နေသူတွေကိုအကူအညီတွေပေးအပ်မှုတွန်းမြစ်နိုင်ဖို့နဲ့မြန်မာပြည်သူတွေအတွက်ပိုကောင်းတဲ့အနာဂတ်ဖြစ်လာအောင်လုပ်နိုင်မဲ့ခြေလှမ်းတွေကိုဆွေးနွေးခဲ့ကြတယ်လို့ Derek Chollet ကရေးသားထားပါတယ်။ K3C မဟာမိတ်အဖွဲ့တွေနဲ့အမျိုးသားညီညွတ်ရေးအစိုးရ NUG တို့ဟာဆက်နာရှင်စနစ်ချုပ်ငင်းရေးနဲ့ Federal Democracy ပြည်ထောင်စုတည်ထောင်ရေးအတွက်ပုံသဘောတူညီချက်တွေကိုပြီးခဲ့တဲ့ဇန်နဝါရီ31ရက်နေ့ကထုတ်ပြန်ထားခဲ့ပါတယ်ရှင်။ကြားပြတ်လုပ်ငန်းတွေမှာပါဝင်ပတ်သက်တယ်ဆိုရင်ဆွဆွဲချက်နဲ့စကောက်စီရဲ့ဒုတိယကာကွယ်ဝင်ကြီးဘိုးချုပ်အောင်လင်းထွန်းကိုစစ်ဘက်ဆိုင်ရာလုံခြုံရေးတပ်ဖွဲ့ဆရာဖာကမတ်လ29ရက်နေ့ညမှာဖမ်းဆီးလိုက်တယ်လို့နေပြည်တော်မှာရှိတဲ့သတင်းမြစ်တို့ကပြောပါရယ်မြစီမအနေနဲ့တိကျအတည်ပြုချက်ရယူနိုင်ခြင်းမရှိသေးသလိုအသေးစိတ်ချက်လက်တွေကိုလည်းမရရှိသေးပါဘူးလူတီနဲလာနဲ့ဒုတိယကာကွယ်ဝင်ကြီးဘိုးချုပ်အောင်လင်းထွန်းကိုဖမ်းဆီးတာအဲ့ဒီနေ့မှာပဲရမဲသင်းထောင်ကိုပို့ဆောင်ခဲ့တယ်လို့ဆိုပါရယ်တရုတ်နိုင်ငံကမြန်မာနိုင်ငံအတွင်းအခြေဆိုင်လောက်ကနေတဲ့ကြားဖြတ်လုပ်ငန်းလို့လူသိများတဲ့ online လေလံမှုကနေကိုဖြိုခွင်းရမှာအဲ့ဒီလုပ်ငန်းရှင်တွေထံကလက်ယူမှုအကျင့်ပြတ်ချစားတဲ့မြန်မာဘက်ကစစ်ကောင်စီအရာရှိတွေရဲ့အမည်စင်းတွေကိုပါပေးပို့နေခဲ့တာလို့ဆိုပါရယ်ဘူချုပ်အောင်လင်းထုံကအဲ့ဒီအမည်ပေါင်းစင်းမှာပါဝင်နေသူဖြစ်တယ်လို့သတင်းမြစ်ကပြောပါရယ်ရှင်ထိုင်းနိုင်ငံချွန်ဘူရီခရိုင်လျောင်မြို့နယ်မှာရှိတဲ့တမနီစက်ယုံဆောက်လုပ်ရေးလုပ်ငန်းခွင်မှာမတ်လ29ရက်နေ့ကကရင်းပြိုကျလို့မြန်မာနိုင်ငံသား5ဦးအပါအဝင်6ဦးသေဆုံးခဲ့တယ်လို့ထိုင်းနိုင်ငံရောက်မြန်မာအလို့သမားအရေးဆောင်ရွက်သူတွေကပြောပါရယ်မြန်မာအလို့သမား5ဦးပွဲချင်းပြီးသေဆုံးပြီးနောက်ထပ်မြန်မာအလို့သမား2ဦးတရားပြင်းထန်တဲ့အရေးပေါ်ဆေးရုံကိုပို့ဆောင်လိုက်ရတယ်လို့ထိုင်းနိုင်ငံအခြေဆိုင်မြန်မာအလို့သမားများကူညီပေးရေးအဖွဲ့မြန်မာ Humanitarian Action Center MHAC မဟာမိတ်အဖွဲ့ဦးဆောင်သူကိုရဲမင်းကပြောကြားကြောင်း RFA သတင်းမှာဖော်ပြထားပါတယ်
တရုတ်နိုင်ငံသားပိုင်းတမနီဆက်ယုံဆက်လို့ရေးလုပ်ငန်းခွင်မှာကရိန်ပြူကြခဲ့တာဖြစ်ပြီးတိစုံသူ6ဦးနဲ့ဒဏ်ရာရသူအများအပြားရှိတယ်လို့ဘန်ကောက်ပို့သတင်းကဖော်ပြထားပါတယ်။ဒီလုပ်ငန်းခွင်မှာအရင်ကလည်းမတော်တဆကြောင့်အလုပ်သမားတွေတိစုံဖူးတယ်လို့သိရပါတယ်။အလုပ်သမားတွေအကူအညီတောင်းလာလို့အလုပ်သမားတွေနစ်နာကြေးရရှိအောင် MHC အဖွဲ့ကအကူအညီဆောင်ရွက်ပေးနေတယ်လို့လည်းဆိုပါတယ်။အရင်ကလည်းတိစုံမှုတွေကိုဆက်လို့ရေးတထေးဘက်ကတာဝန်ယူမှုမရှိတာကြောင့်တိစုံသူတွေရဲ့ရုပ်အလောင်းတွေလာရောက်တည်ယူတဲ့ကားတွေကိုအလုပ်သမားတွေကအထွက်မခံပဲပိတ်ဆို့ထားတာတွေလည်းရှိခဲ့တယ်လို့ကိုရဲမင်းကပြောကြောင်း RFA ကဖော်ပြထားပါတယ်။ဒီဆက်ယုံမှာမြန်မာနိုင်ငံသားအလုပ်သမား 2,000 ကျော်အပါအဝင်အလုပ်သမား 3,000 ကျော်အလုပ်လုပ်ကိုင်နေတယ်လို့လည်းဆိုပါတယ်ရှင်။စကိုင်းတိုင်းစလင်းကြီးမြို့နယ်မြောက်ချမ်းကံကုန်းရွာကမိဖွားပိစာမြို့သမီးတို့ဟာရွာအတွင်းကိုဝင်ရောက်လာတဲ့စစ်ကောင်စီစစ်ကြောင်းကြောင့်သွေးလန့်တေဆုံးသွားတယ်လို့သိရပါတယ်။မတ်လ29ရက်နေ့မနက်10နာရီဝန်းကျင်လောက်ကစစ်ကောင်စီစစ်ကြောင်းဟာတံပြားကကားနှစ်စီးနဲ့ရွာအတွင်းကိုဝင်ရောက်ခဲ့ကြောင်းချင်းနှွညကံပေကြီးရွာများတပိတ်ကော်မတီတာဝန်ရှိသူထံကသိရပါဗျ။ကံကုန်းရွာအနီးတွင်မှစစ်ကောင်စီတပ်ကချီးရှုံနေတာတော့တစ်ပတ်လောက်ရှိပြီ။မတ်လ29ရက်နေ့မှာကားနှစ်စီးနဲ့ရွာထဲဝင်လာတော့ကြောက်လန့်ထွက်ပြေးကြတာတားဖွာမိခင်တို့လည်းသွေးလန့်လို့တေဆုံးသွားပါတယ်လို့ချင်းနှွညကံပေကြီးရွာများတပိတ်ကော်မတီတာဝန်ရှိသူကမြစည်းမကိုပြောပါတယ်။တေဆုံးသူအမျိုးသမီးကအသက်32နှစ်အရွယ်မိဖွားပိကစတရက်မပြေသေးတဲ့အမျိုးသမီးဖြစ်တယ်လို့သိရပါတယ်။လက်ရှိမှာတော့ကြံရင်နေတဲ့ရက်သားအရွယ်ကလေးငယ်နဲ့လင်းနဲ့အရွယ်ကလေးကိုဖခင်ဖြစ်သူကကြီးရှုဆောင်ဆောင်နေရတယ်လို့သိရပါဗျ။အဲဒီစကောင်စီတက်ကကားနှစ်စီးနဲ့လက်ရှိမှာအေးကုန်းရွာမှာရှိတဲ့ဘုံကြောင်နဲ့ကံကုန်းရွာမှာတစည်းစီခွက်ကညအိတ်တက်ဆွဲလျက်ရှိတယ်လို့ချင်းနှင်းမြကံပီကျူးရွာများတပိတ်ကော်မတီထံကသိရပါဗျ။စကောင်စီတက်စစ်ကြောင်ကြောင်ကံကုန်းအေးကုန်းနဲ့ညမင်းကြီးကျူးရွာကဒေသခံဦးရေ3000ကျော်ဘေးလွတ်ရာကိုထွက်ပြေးတင်ဆောင်နေကြရတယ်လို့လည်းသိရပါဗျ။2021ခုနှစ်ဖေဖော်ဝါရီလအာဏာသိမ်းယူမှုအပြီးဖြစ်ပေါ်လာတဲ့ပြည်ပခန့်ရင်းနဲ့မလုံခြုံမှုတွေကြောင့်မန်စလာ19ရက်နေ့တိနေရဆုံးခွာထွက်ပြေးကြသူလူဦးရေဟာ 2.8 တန်းကျော်ရှိနေပြီဖြစ်တယ်လို့ UNOCHA ကမန်စလာ29ရက်နေ့မှာထုတ်ပြန်ထားပါတယ်ရှင်။ရန်ကုန်တိုင်းမင်္ဂလာတုံမြို့နယ်မင်္ဂလာတုံလီတက်ဝင်းနဲ့အင်းစိန်မြို့နယ်မှာရှိတဲ့စစ်ကောင်စီစုဆောင်ရေးတပ်ဦးပိုင်ရင်ရနာစခန်းတို့ကိုမန်စလာ29ရက်နေ့ည8နာရီလောက်ကပြင်းအမြင့်ဘုံတွေတုံးကဖောက်ခွဲတိုက်ခိုက်ခဲ့တယ်လို့ Dark Shadow အဖွဲ့ကထုတ်ပြန်ပါတယ်။မတ်လ29ရက်နေ့ည8နာရီလောက်ကမင်္ဂလာတုံလေတက်ဝန်းကိုပြင်းအမြင့်ဘုံသုံးလုံးနဲ့ဖောက်ခွဲတိုက်ခိုက်ခဲ့ပြီးအဲဒီနောက်မှာတော့အင်းစိန်မြို့နယ်တညင်းကုန်းရပ်ကွက်မှာရှိတဲ့စစ်ကောင်စီရဲ့စူဆောင်ရေးတပ်နဲ့ဦးပိုင်ရင်ရနာစခန်းတို့ကိုည8နာရီ10မိနစ်လောက်မှာဆက်လက်ဖောက်ခွဲတိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်။ဒီဖောက်ခွဲတိုက်ခိုက်မှုတွေကြောင့်စစ်ကောင်စီတပ်ကထိခိုက်ဒဏ်ရာရရှိနိုင်ခြေရှိကြောင်းနဲ့လူနာတင်ရင်သွားလာမှုရှိတာကိုသတင်းရရှိထားကြောင်း Dark Shadow အဖွဲ့ကလည်းမျက်စိမှကိုပြောပါတယ်။ဂျပန်လန်နဲ့ကိုလူနာတရင်ဝင်သွားတာတွေ့တယ်လို့မျက်မြင်မြေပြင်သတင်းအရသိရပါဗျ။ထိခိုက်မှုတော့ရှိမယ်လို့ Dark Shadow အဖွဲ့ကဆိုပါတယ်။ဒါပြင်ဖောက်ခွဲတိုက်ခိုက်ပြီးတဲ့နောက်ည8နာရီခွဲလောက်ကစတင်ကမင်္ဂလာတုံမြို့နယ်နဲ့အင်းစိန်မြို့နယ်အတွင်းစစ်ကောင်စီကအစစ်အစီတင်းကြပ်ခဲ့ကြောင်းလဲ Dark Shadow အဖွဲ့ရဲ့ပြောဆိုချက်နဲ့အတူရန်ကုန်ဒေသတွင်းအခြေအနေတွေနဲ့စစ်ကောင်စီစစ်ဆေးမှုတွေကိုကင်းထောက်ဖော်ပြနေတဲ့ရန်ကုန် Scout Network ရဲ့ဖော်ပြချက်တွေအရသိရပါဗျ။ဒီလိုဖောက်ခွဲတိုက်ခိုက်ခံရတာဟာစစ်ကောင်စီကနိုင်ငံတော်မှာပြည်သူအသက်အိုးအိမ်စီးစိမ်တွေကိုမီးရှို့ဖျက်ဆီးတာမီးလောင်ပုံကျဲတာပုံကျဲတိုက်ခိုက်တာနဲ့အတူဒေါ်လာရေးတပ်ဖွဲ့ဝင်တွေအပေါ်ရှေ့တန်းမှာတာမကနောက်တန်းစခန်းတွေကိုလည်းပုံကျဲတိုက်ခိုက်နေတာတို့ကြောင့်တုံ့ပြန်တိုက်ခိုက်တာဖြစ်တယ်လို့ Dark Shadow UG အဖွဲ့ရဲ့တာဝန်ခံရဲဘော်ပန်တာကမြစီမကိုပြောပါရယ်ဒီဖောက်ခွဲတိုက်ခိုက်မှုတွေကြောင့်ထိခိုက်ပျက်စီးမှုနဲ့လူထိခိုက်မှုအခြေအနေတွေကိုမြစီမကနေအတိမပြုတ်နိုင်သေးပါဘူးရှင်နောက်ဆုံးရပြည်ရင်းသတင်းတွေကိုတင်ဆက်ပေးခဲ့တာပါဆက်လက်ပြီးတော့တပတ်အတွင်းကထူးခြားနိုင်ငံတကာသတင်းတချို့ကိုကောက်နှုတ်ထုတ်လွှင့်သွားမှာပါဒီသတင်းတွေကိုတော့ကိုနုံမောင်ကပေးပို့ထားတာပဲဖြစ်ပါတယ်နားဆင်ကြပါရှင်လွန်ခဲ့တဲ့16နှစ်ကအိန္ဒိယနိုင်ငံကန်တာမဲခရိုင်မှာခရီးရန်တွေကိုရဲရဲဆက်ဆက်တိုက်ခိုက်မှုတွေအတွင်းဖျားရှိခိုးကြောင်းတွေဖြိုဖျက်ခံခဲ့ရပြီးလူပေါင်း100ကျော်သေဆုံးခဲ့ရမှုကနေအသက်ရှင်လွတ်မြောက်ခဲ့သူအများအပြားဟာရွေးကောက်ပွဲနီးလာတာနဲ့အမျှဟိန္ဒူအများစုနေထိုင်ရာနိုင်ငံတစ်ခုမှာသူတို့ရဲ့လူနည်းစုအတိုက်အဝန်းအတွက်စိုးရင်ပူပန်နေကြပါတယ်။အိန္ဒိယရဲ့လာမယ့်ရွေးကောက်ပွဲမှာဟိန္ဒူအမျိုးသားရေးဝါဒီဝန်ကြီးချုပ်နာရန်ဒရာမိုဒီဆက်လက်အနိုင်ရဖို့ကြဲကြဲပြန့်ပြန့်ထင်ကြေးပေးနေတဲ့အချိန်မှာနိုင်ငံအတွင်းကခရီးရန်ဘာသာဝင်အများအပြားကတော့နောက်တစ်ကြိမ်ပြတ်မှတ်ထားတိုက်ခိုက်ခံရမှာကိုစိုးရင်နေပါတယ်။ဟိန္ဒူဖုန်းကြီးတစ်ပါးနဲ့နောက်လိုက်၄ဦးတပ်ဖြတ်ခံရမှုအတွက်
ခရီးရန်တို့အပေါ်အပြစ်တင်ခဲ့ပြီးအိန္ဒိယနိုင်ငံအရှေ့ပိုင်းအော်ဒီရှာပြည်နယ်တဝန်အုပ်စုဖွဲ့တောင်းကျမှုတွေဖြစ်ပွားခဲ့ရမှာလက်စားချေတိုက်ခိုက်မှုတွေအတွင်ခရီးရန်ဘာသာဝင်100ထက်မနည်းသေဆုံးခဲ့ရပါတယ်တိုက်ခိုက်မှုအတွင်းဒါဇင်နဲ့ချီတဲ့ဖျားရှိခိုးကြောင်းတွေနဲ့ခရီးရန်ဘာသာဝင်တွေနေတဲ့အိမ်တွေကိုပြစ်မှတ်ထားတိုက်ခိုက်ခံခဲ့ရပြီးတောင်းနဲ့ချီတဲ့ခရီးရန်တွေထွက်ပြေးခဲ့ရပါတယ်။အိန္ဒိယမှာလူဦးရေ 1.4 ဘီလီယံရှိပြီးနောက်ဆုံးကောက်ယူထားတဲ့သကောင်စင်းအရာခရီးရန်ဘာသာဝင်100ခိုင်နှုန်းကျော်ရှိပါတယ်။တပတ်တွင်ကထူးခြားနိုင်ငံတကာသတင်းတချို့ကိုကိုနေဦးမောင်ကတင်ဆက်ပေးခဲ့တာပါဆက်လက်ပြီးပြည်တွင်းသတင်းတွေကိုနားဆင်ကြပါမယ်ရက်ဆက်ဘုံကျဲတိုက်ခိုက်ခံရလို့ဓမ္မသက်ရွာတဝက်နီးပါးမီးလောင်ပျက်စီးတဲ့အကြောင်းသတင်းလွှာကိုတင်ဆက်ပေးမှာပါမွန်ပြည်နယ်ကြိုင်မျောမြို့နယ်မှာလေကြောင်းတိုက်ခိုက်ခံရပြီးဓမ္မသက်ရွာကလူနေအိမ်အများအပြားမီးလောင်ပျက်စီးသွားတယ်လို့ဒေသခံတွေကပြောပါတယ်အကြောင်းအရာပြည်စုံကိုတော့ဆက်လက်နားဆင်ပါရှင်မွန်ပြည်နယ်ကြိုင်မျောမြို့နယ်မှာလေကြောင်းတိုက်ခိုက်ခံရပြီးဓမ္မသက်ရွာကလူနေအိမ်အများအပြားမီးလောင်ပျက်စီးသွားတယ်လို့ဒေသခံတွေကပြောပါရယ်။ကော်ဘိန်နဲ့မြေရဲစခန်းကိုကာကွယ်ပူးပေါင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်ပြီးတဲ့နောက်မတ်လ29ရက်နေ့ကစလို့ဓမ္မသက်ရွာကိုစစ်ကောင်စီတပ်ကနေ့စဉ်လေကြောင်းကနေပစ်ခတ်တိုက်ခိုက်တာတွေလုပ်နေတာဖြစ်ပါရယ်။မတ်လ29ရက်နေ့ဒီစစ်ကောင်စီတပ်ကကြီးရွာတဲ့ကိုလက်နက်ကြီးတွေပစ်ခတ်ခဲ့ပြီး၃ရက်အတွင်းရွာရဲ့ထဝက်နေပါရှိတဲ့နေအိမ်300ကျော်မီးလောင်ပျက်ကျသွားပြီလို့ဒေသခံကပြောပါရယ်။ဒါအပြင်ဒေသခံ၃ဦးထပ်မံတေဆုံပြီး30ကျော်ဒဏ်ရာရထားတယ်လို့လည်းဆိုပါရယ်။လူနေအိမ်တွေမီးလောင်ပျက်စီးရတဲ့အခြေအနေကိုမွန်ပြည်ဖက်ဒရယ်ကောင်စီလူသားချင်းစာနာကယ်ဆယ်ရေးဌာနမှမိသူဝကြကအခုလိုပြောပါရယ်။အခုလိုပြည်သူတွေကိုဟောပြည်သူရဲ့အသက်အိုးအိမ်စီးစိမ်တွေကိုဖျက်ဆီးတပ်ဖြတ်နေခြင်းဒီနိုင်ငံတကာဥပဒေကိုရောပေါ့နော်။အာဒီဒီနိုင်ငံရဲ့ဥပဒေကိုရောဆချင်းပြီးမှအကြမ်းဖက်လို့ရက်အမှန်တကယ်ဖြစ်နေတာဆိုတာတော့တိတာပေါ်လွင်နေပါတယ်တချို့ကိုယ်တိုင်တပ်တော်နေ့မှာပြည်သူတွေရဲ့အသက်အိုးအိမ်စီးစိမ်တွေကိုကာကွယ်ပေးပါမယ်ဆိုပြီးမှဂတိတစ္ဆာကိုလူတွေရှေ့မှာပြောကြားခဲ့ပေမဲ့လည်းအခုလို့ရက်ဒီဟိုပေးထားတော့ဂတိနဲ့ကိုယ်တိုင်ပေးထားတော့ဂတိကိုဟိုဆချင်းပြီးမှပယ်ဖြတ်ပြီးမှအကြမ်းဖက်ဆက်လုံနေအေးဒါဖြစ်တယ်ဆိုတာတော့တိတာထင်ရှားနေပြီပေါ့နော်ဓမ္မသက်ရွာကိုလေးချောင်းကနေဘုံကျဲတိုက်ခိုက်တာမိလောင်ဘုံကျဲချတိုက်ခိုက်တာတွေအပြင်ဂျမ်းမြန်မာရှိတဲ့စစ်သည်မော်တွေကနေလည်းလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့လို့ဒေသခံတွေကပြောပါတယ်ဓမ္မသက်ရွာဟာအင်ဂျီ900နီးပါးလူရေ 6,000 ကျော်နေထိုင်တဲ့ကြီးဝဖြစ်ပြီးလက်ရှိမှာတော့ရွာသားအလုံးကြောက်လန့်ထွက်ပြေးနေကြတယ်လို့လည်းဒေသခံကပြောပါတယ်။ကြီးရွာသူကြီးရွာသားတွေကပုဂ္ဂလိကပရဟိတအသင်းတွေရဲ့အကူအညီနဲ့တင်းချောင်နေကြတာဖြစ်ပြီးနေအိမ်တွင်းမှာပိတ်မိနေသူတွေလည်းရှိသေးတယ်လို့ဒေသခံတို့ကခုလိုပြောပါတယ်။အလုံးကြီးတွေ20လောက်တစ်ဆက်တည်းဖြစ်တယ်။စစ်ဘေးရှောင်နေတာလူတွေတဝက်လောက်တော့ကြံသေးတယ်။နောက်ထပ်ထထုတ်ရအောင်မယ်။ရွာထဲမှာပိတ်မိနေသူတွေလည်းရှိတယ်။ပြောပြမတတ်အောင်စိတ်တော့ကရောက်တယ်။ပြောစရာစကားလည်းမရှိတော့ဘူး။အပြစ်မရှိတဲ့ပြည်သူတွေကိုဒုက္ခရအောင်လုပ်နေတာနေစရာမရှိတော့ဘူးဘယ်ကိုသွားပြီးဘာလုပ်စားရမလဲစဉ်းစားကြည့်ပါဦးဒီလိုပဲမိနေသူတွေကိုဒီကနေ့အထိကုညီကယ်ဆယ်ရေးအဖွဲ့တွေကရွာတွေကနေကယ်ထုတ်နေရဆဲဖြစ်တယ်လို့ဒေသခံကပြောပါတယ်စကောင်စီတဟာကော်ဘိန်းနယ်မြေစခန်းသိမ်းတိုက်ပွဲနဲ့အလံဝေးတဲ့ဓမ္မသက်ရွာကိုရွေကျက်ရှိရှိတိုက်ခိုက်ခဲ့တာလို့ဒေသခံကပြောပါတယ်ဒီလိုအရသားတွေပေါ်ပြစ်မှတ်ထားတိုက်ခိုက်တာကိုချက်ချင်းရတတ်မှုအတွက်မွန်ပြည်ဖက်ဒရယ်ကောင်စီလူသားချင်းစာနာမှုကိစ္စရေးဌာနမှကမျက်စိမှောက်ကိုပြောပါရယ်သမသက်ရွာကဒီမွန်ငင်းချေမှုပေါ့နော်ဟိုသမစီတီမင်းရဲ့အဲဒီကလျာဏတိန်ပုံစံလိုမျိုးအဆောက်အဦအမွေနှစ်တွေပေါ့နော်မွန်တမိုင်းအိုင်မွန်တတနာဗုဒ္ဓဘာသာရဲ့အထွတ်မြတ်ထားရာရွာလဲဖြစ်တယ်နောက်ပြီးတော့မွန်လူဒုတွေပေါ့နော်အာတောင်းနှေးတတ်တယ်အဲ့ဒီဘက်ကိုဟိုမရောက်ကြပါဘူးကော့ဘိန်းကူရဲ့ရဲစခန်းရဲ့ဖြစ်နိုင်မယ်ဆိုတာနာရဲ့ရဲစခန်းလောက်ပဲသူတို့ချင်းကပ်နိုင်မယ်လို့ကျွန်မတို့ကြားသိရတာပေါ့နော်ဟိုသမစကောဟိုအာသမတက်ရွာတော့သူတို့ဘာမှသွားစရာအကြောင်းမရှိဘူးဒါပေမဲ့ဒီစစ်တပ်ဘက်ကဒီပြည်သူတောင်းနှေးတက်မရှိရင်တောင်မှပြည်သူကိုတာကတ်ထားပြီးမှတိုက်ခတ်နေမှုကိုရတန်းကနေအေးချက်ချင်းရက်ဖို့ကိုတော့ပြောကြားချင်ပါတယ်ရှင်
စစ်တပ်ကအာဏာသိမ်းမှုနောက်ဆက်တွဲအနေနဲ့နိုင်ငံတော်မှာစစ်ကောင်စီတပ်နဲ့ဒေါ်လန်ဤတပ်တွေတာနာလက်နက်ကိုင်တပ်ဖွဲ့တွေတိုက်ပွဲတွေပြင်းထန်နေပြီးစစ်ကောင်စီတပ်ကလေကြောင်းလက်နက်ကြီးတွေနဲ့ပစ်ခတ်လို့နေစင်နယ်များအရသာထိခိုက်ဒေဆုံးမှုတွေနေအိမ်မီလောင်ပျက်စီးမှုတွေရှိနေတာဖြစ်ပါတယ်ရှင်။ ပြည်ရင်းနာကနာဆင်ခဲ့ကြတာပါဆက်လက်ပြီးတော့အပတ်စဉ်ကဏ္ဍအဖြစ်တန်ဆင်းစီစဉ်ကိုထုတ်လွှင့်သွားမှာပါဒီစီစဉ်ကိုတော့တန်ဆင်းတဲ့ဒေါ်လင်းညီကိုမောင်နှမတွေကပူးပေါင်းစီစဉ်တင်ဆက်ထားတာပဲဖြစ်ပါတယ်နားဆင်ကြပါရှင် မင်္ဂလာ ပါ တန်ဆင်းရင်ဒီလိုင်းမောင်အင်လီယာနေကျူစွာပါတယ်ချစ်တွေ မတ်လ30ရက်နေ့ဆိုရင်စစ်တပ်ကမတရားအာဏာလုထတာရပ်ပေါင်း 1154 ရရှိပါပြီဒီနေ့ဒီတောင်းလန်လက်တွေမြင်းမြဲတွဲထားပြီးချစ်တော်အားလုံးကိုလေးစားကျေးဇူးတင်ပါတယ်ဘေးမတည်ရန်မခဖို့လည်းအမြဲတမ်းမေတ္တာပို့ဆုတောင်းနေပါတယ်ချစ်တွေပြီးခဲ့တဲ့ရက်တွေတုန်းကတကယ်ကိုစိတ်ကြည်နှူးစရာကောင်းပြီးဝမ်းသာစရာကောင်းတဲ့တော်လန်ရေးပုံရိပ်လေးတစ်ခုကိုတွေ့လိုက်ရတယ်ဒီလား Mr.Zorji ဆိုတဲ့Facebook ဆာမျက်နှာမှာတင်ထားတဲ့တပ်ပုံလေးပေါ့ပို့စ်ပိုင်ရှင်ကရေးထားတယ်ရှေ့တန်းတနေရာမှာဝတ်ပြုနေတဲ့အစ္စလမ်ဘာသာဝင်ရဲဘော်ကိုဗုဒ္ဓဘာသာဝင်ရဲဘော်တွေကကင်းဆောင်ပေးနေတဲ့ပုံလေးပါတဲ့ညညွတ်ချင်းရဲ့အင်အားတစ်ချိန်တော့ဆန်စားရမှာပါတဲ့ချစ်တွေအခုအချိန်ဟာအစ္စလမ်ဘာသာဝင်တွေအထွတ်အမြတ်ထားတဲ့ဥပုသ်ကာလရမဇန်လမြတ်ဆိုတာသိကြရမလား စိမိတ်စာတွေကိုတိုက်ခိုက်ရင်းနဲ့ဆိုပေမဲ့လူတိုင်းမှာကိုယ့်ရဲ့ကိုယ်ွယ်ရာယုံကြည်ရာကိုကိုးစားနိုင်ဖို့အခွင့်အရေးပြေဝရှိတယ်။အဲ့ဒီအတွက်ရဲဘော်ရဲဘက်တွေအချင်းချင်းကူညီစောင့်ရှောက်နေကြတာကိုမြင်ရတာလေးရလေတန်စင်တို့တကယ်ကိုစိတ်ချမ်းသာရစေတယ်။ကိုယ့်ရဲဘော်လေးတွေအတွက်ဂုဏ်ယူရတယ်နော်။နေဦးတော်လှရင်အောင်ပွဲပြီးလို့လူမျိုးစုံဘာသာစုံအေးအေးချမ်းချမ်းအတူတူနေနိုင်ကြတ
ားလုံးအခုလက်တွေ့တွေ့မြင်နေရတဲ့ဒါအိမ်နှွေးဦးတော်လှန်ရေးဟာစစ်မိတ်စာတွေတွေမကဘူးလူမျိုးစွဲဘာသာစွဲနဲ့လူမျိုးရဲ့ခွဲခြားမှုအစွန်းရောက်တာတွေကတော်လှန်နေတဲ့ခေတ်စနစ်တော်လှန်ရေးတစ်ခုဒါဟာတန်ဇင်းတို့နိုင်ငံခေတ်ဆက်ဆက်မှာပေါ်လာဘူးတဲ့တော်လှန်ရေးတွေနဲ့မတူပဲတမူထူးခြားတဲ့အချက်တစ်ချက်ပဲချစ်တို့လည်းသိတဲ့အတိုင်းပဲလေအာနာရှင်ဆိုတာပြည်သူတွေစီးလုံးမှာကိုကြောက်လွန်းလို့သူတို့လှုပ်တာမဟုတ်လို့နိုင်ငံအကျပ်အတည်းကြုံတိုင်းဘာသာရေးကိုအကြောင်းပြပြီးအထီးကုံဖြစ်အောင်လုပ်တယ်ပြဿနာအရင်းအမြစ်ကနေပြည်သူတွေအာယုံလွဲသွားဖို့အကြောင်းရှာရကြတယ်ဒါဟာသူတို့လက်ဆွဲကောင်းဆောင်ကြီးတစ်ခုဖြစ်တယ်လို့ပြည်သူတွေကပြဿနာအရင်းအမြစ်ကိုကွက်ကွက်ကွင်းကွင်းမြင်ပြီးတော့တက်ညီလက်ညီဖြစ်သွားမှာကိုဒါစီဖို့အကောင်းဆုံးကြီးတစ်ခုဖြစ်ခဲ့တယ်မလားသူတို့အဲ့ဒီနည်းကိုသုံးဖို့လိုလာတိုင်းဗုဒ္ဓဘာသာနဲ့အစ္စလာမ်ဘာသာကိုအမြဲတမ်းအသုံးချတယ်တန်ဇင်နိုမိဘဘိုးဘွားတွေကိုမေ့ကြည့်ရင်ပဲဖြစ်ဖြစ်တမိုင်းအစ်စ်တွေကိုလေ့လာကြည့်ရင်ပဲဖြစ်ဖြစ်အဲ့ဒီလိုလုပ်ခဲ့တဲ့အချိန်ပေါင်းမနည်းဘူးဆိုတာကွက်ကွက်ကွင်းကွင်းကိုမြင်ရမှာအဲ့ဒီဘာသာနှစ်ခုကြားတုံမီရှုံမီလုပ်ပြီးတော့အဒီကယုံတွေပဋိပက္ခတွေပေါ်လာတိုင်းအသက်အိုးအိမ်စီးစိမ်တွေစီးပွားဥစ္စာတွေဆုံးရှုံးရတာတကယ်တော့ပြည်သူတွေပဲအခက်မသိရင်တစ်လုံးရင်းနှီးလာကြတဲ့အိမ်နီးနာချင်းအချင်းချင်းတော့မှဘာသာမတူလို့ဆိုတာလေးနဲ့အမုန်းတွေပွားကြရတယ်အေးချမ်းရာကိုရှာဖို့ရှိနေတဲ့ဘာသာရေးကိုအကြောင်းပြပြီးတော့ရံဘတ်တွေဖြစ်ကြပူလောင်ကြရတယ်။ဒါရီရဲ့အရှင်မြတ်ကစစ်အာဏာရှင်ရဲ့စနက်တွေပဲ။ဒါပေမဲ့အခုຫນွေဦးတော်လှန်ရေးမှာကလူမျိုးစုံဘာသာစုံဒေသစုံကလူတွေပါပါလာကြတယ်။နောက်ခံဘဝလမ်းကြောင်းမတူတဲ့သူတွေအတူတူတွဲပြီးတော့တော်လှန်လာ၃နှစ်တောင်ကျော်လာပြီ။အဲ့တော့လူငယ်တွေတွေမကဘူးအရင်တုန်းကဘာသာရေးမှိုင်းအရှိန်ဟတ်ခံထားရဘူးတဲ့သူတွေမှာတော့စကားဆရဲ့စနက်တွေကတက်ရောက်တာတော်တော်လေးနှဲသွားပြီဆိုတော့တန်စင်းလို့မြင်နေရပြီရခိုင်မှာခွက်ခွက်လောင်ရှုံတော့သူတို့ဘာမတွေကိုတုံးပြီးတော့မန္တလေးမှာရခိုင်စားမစားဖို့စားရီလျှောက်ကတဲ့ပြည်သူတွေကမလုပ်တော့ဘူးတချို့ဆိုလို့ရှင်လိုင်းမော်တက်ပြီးတော့မှရခိုင်စားကိုအားရပါးရစားပြလို့တန်စင်းတော့တရေကြရသေးတယ်နောက်ပြီးတော့အခုတလုံးမှာဆိုရင်ရခိုင်ဘူးသီးတောင်ပတ်မှာအေးအေးကိုဆန္ဒပြဖို့အစ္စလမ်ဘာသာဝင်တွေကိုအတင်းကျပ်လုပ်ခိုင်းနေလေရန်ကုန်ဒေါ်ပုံဘက်မှာကျတော့မဘာသာအစွန်ရောက်တွေကဗလီတစ်ခုတည်းဝင်ပြီးတော့တွားရန်စားကြတယ်ပြည်သူတွေပြည်သူရဲဘော်တွေကတော်လှန်ရေးတဲ့အာသွန်ခွန်ဆိုင်ပါနေတဲ့အစ္စလမ်ဘာသာဝင်တွေအကြောင်းရေးကြ share ကြတယ်
ခုနပြောတဲ့တယောက်နဲ့တယောက်တလေးတဆနဲ့ရိုင်းပင်းနဲ့ပုံရိပ်တွေချပြကြတယ်။ပြည်သူတွေကစက္ကဆာတွေမဘာသာတွေဖြစ်စေခြင်းနဲ့အထီးကုံထောင်ချောက်တယ်မစင်းတော့ဘူးလေ။အထူးသဖြင့်လူတိုင်းဟန်ဖုန်းကိုင်နိုင်တဲ့ခေတ်အင်တာနက်ခေတ်ပြည်သူအစိုးရခေတ်ကိုဖြတ်တန်းလာဘူးတဲ့လူငယ်တွေအများစုစီကိုအဲ့ဒီလိုဘာသာရေးမီးတွေဘာသာရေးမှိုင်းတွေရဲ့ပျော်ကတိတ်မကူတော့ဘူး။အမြင်ကြည်ကြဲထားနိုင်တော့ဖြည့်ရှင်းရမယ့်ပြဿနာအရင်းမြစ်ကိုထိတ်တိုက်ဆွေးနွေးရင်းနဲ့ဘလို့တံပြန်ရမလဲဆိုတာကိုအေးစစ်စစ်စကားပြောနိုင်လာကြတယ်။ဒါဟာမတူကွဲပြားမှုကိုလက်ခံနိုင်တဲ့အင်အားပဲ။အဲ့ဒီအင်အားရှိနေပြီဆိုရင်မတူကွဲပြားတဲ့လူတွေကြားမှာအလုံးစုံယုံကြည်မှုညီညွတ်မှုဆိုတာမျိုးအထီးမရောက်သေးရင်တော့မှတယောက်အမြင်ကိုတယောက်နားလည်လက်ခံနိုင်တဲ့စိတ်မျိုးထားနိုင်လာလိမ့်မယ်။အဲ့ဒီစိတ်ရှိဖို့ကလူပေါင်းစုံပါတဲ့နှွေဦးတော်လှန်ရေးအတွက်သိတ်ကိုအရေးကြီးတယ်။အဲ့ဒီစိတ်ထားကိုလက်တွေ့ဆွဲကင်ပြီးတော့အတူတူအလုံးလုံးနိုင်ရင်တန်စင်တို့လိုချင်တဲ့တော်လှန်ရေးပန်းနိုင်ကိုအမြန်ဆုံးရောက်မှာအာနာရှင်တွေအကြောက်ဆုံးဖြစ်တဲ့ပြည်သူတွေရဲ့ခြေလှမ်းညီညီနဲ့ပူးပေါင်းလုပ်တဲ့ဆိုတဲ့လက်နက်ကိုအင်အားအပြည့်ထည့်ပြီးတော့ထုတ်သုံးနိုင်ပါလေ။မတူကွဲပြားတဲ့လူပေါင်းစုံရဲ့အမြင်ပေါင်းစုံကြားထဲမှာအချင်းချင်းနားလည်လက်ခံပြီးတော့ပဋိပက္ခတွေမဖြစ်ဘဲအလုံးလုံးနိုင်ဖို့တန်စင်တို့ကိုယ်တိုင်လက်တွေ့ကြတဲ့နည်းလမ်းတွေရှာထားဖို့လိုတယ်။အဲ့ဒီနည်းလမ်းတွေကိုရှာတဲ့အခါမှာအလင်းပြပေးဖို့မမီးလို့ခေါ်တဲ့ဆီယာမဒေါက်တာဒေါ်မီမီဝင်းဘတ်နဲ့တန်စင်စကားပြောထားတယ်။နားထောင်ကြည့်ရအောင်နော်။မင်္ဂလာပါမမီးရေမင်္ဂလာပါတန်စင်ဒီနေ့လဲတန်စင်အိမ်ကိုလာလဲပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်မမီးဖိတ်တဲ့အတွက်လဲကျေးဇူးတင်ပါတယ်ဟုတ်ကဲ့မဒီတစ်ပတ်ကျတော့တန်စင်တို့ဘာတွေတင်ပေးမှာလဲအာဒီတစ်ပတ်ပြောမှာကတော့အရင်တစ်ပတ်ကပြောသွားတာကဒီပုံနာမြင်ပုံနာ6ရောက်နဲ့စင်တကံလို့ပြောသွားတယ်မလားဆိုဒီတစ်ခါကျတော့အဲ့ဒီဥစ္စာနဲ့နည်းနည်းလေးပါလဲဆက်ဆက်တယ်ပေါ့နော်အဲ့ဒီဥစ္စာကောက်ချက်လေကလို့ခေါ်တယ်အင်္ဂလိပ်လိုကတော့ ladder of inference လို့ပြောတဲ့ concept တစ်ခုပေါ့နော်အဲ idea တစ်ခုအဲ့ဒါလေးနဲ့ပြောခြင်းတယ်ဟုတ်ကဲ့မနမလေးကတော့တော်တော်လှတယ်ကောက်ချက်လေကဆိုတော့ဟိုတော်တော်လေးစိတ်ဝင်စားသွားပြီဆက်ပြောပြပါဦးမိုင်ဟုတ်ပြီအဲ့ဒီကောက်ချက်လေကဆိုတာပေါ့နော်အာဒီဥစ္စာဟိုနေ Harvard ကပါလေ Arjit ဆိုတဲ့လူတယောက်ကဒီထုတ်ဖော်ထားတဲ့ပညာတစ်ခုပေါ့နော်ပညာရှင်တယောက်လုပ်ထားတာသူကပြောတာကလူတွေကပေါ့နော်တယောက်နဲ့တယောက်နဲ့ဒီကောက်ချက်လေကကြာမတူဘာလို့လဲဆိုတော့အဲ့ပထမတစ်ဆင့်ကတစ်ခုကိုတွေးလိုက်တယ် right ကိုတွေးလိုက်တဲ့ဥစ္စာကိုကိုကဘယ်လိုမျိုးအတိတ်ပဲယူလဲဆိုတော့အဲ့ဒီဥစ္စာကကိုရဲ့ကိုမှရှိနေတဲ့เนาะ new subject တွေအတွေ့အကြုံတွေနဲ့ပတ်သက်ပြီးတော့ဒီဥစ္စာကိုအတိတ်ပဲယူလိုက်တယ်အပီလေပီယောအဲ့ဒီဥစ္စာအတိတ်ပဲယူပြီးတော့ဒါကိုယ့်ရဲ့ conclusion ပေါ့နော်ကိုယ့်ရဲ့ကောက်ချက်ဖြစ်သွားမယ်အဲ့ဒီကောက်ချက်မှာထားပြီးတော့ကိုကဗာလဲလှုပ်ဆောင်မှုလုပ်တတ်တယ်ဆိုတော့အဲ့ဒီ concept ကိုနည်းနည်းလေးဗာလဲဥပမာပြောလို့ရတာပေါ့နော်ဥပမာဆိုပါတော့ကျမကလူတစ်ယောက်ပေါ့နော်သပြင်းရှည်ရှည်နဲ့ဒီအမျိုးသားတွေရဲ့ဟိုနေအိမ်သားဘက်ကိုဝင်သွားတာတွေ့တယ်ကျမကတွေ့လိုက်တာဟာဒါအမျိုးသမီးတယောက်ပေါ့နော်အမားပြီးတော့အမျိုးသားရဲ့ဗာလဲအိမ်သားတစ်ခုတည်းဝင်သွားရဲ့ဆိုကျမကလေဟေးမသွားပါနဲ့နင်မှားနေတယ်လို့ပြောလိုက်တယ်ဒါပေမဲ့သူပြန်လှစ်လိုက်ပြန်ပြီးတော့ကျမကိုပြန်ကြည့်လိုက်တဲ့အခါကျတော့အဲ့ဒါအမျိုးသားကြီးဆိုတော့အဲ့ဒီဥစ္စာဗာကျမအတွက်ကောက်ချက်လေကားကကျမရဲ့အတွေ့အကြုံများအယူဆကြအရာပေါ့နော်သပင်ရှည်တဲ့လူတွေကညာတော့အဖြစ်အမျိုးသမီးပဲဆိုတော့ကျမကဒီဥစ္စာကြောင့်မလို့ကျမအတိတ်ပဲယူလိုက်တာကအနောက်ဘက်ကသပင်ရှည်တာတွေ့သွားတာနဲ့အတိတ်ပဲယူလိုက်တာဒါအမျိုးသမီးပဲဖြစ်ရမယ်အဲဒါကြောင့်မလို့ကျမသွားပြီးတော့သူ့ကို warning ပေးလိုက်တယ်တားဆီးလိုက် right ဒါပေမဲ့တချို့လူတွေကဒီဟိုဗါလဲအမျိုးသားရောအမျိုးသမီးရောသပင်ရှည်ရှိတဲ့ culture ဆိုလို့ရှိလို့ရှင်ပေါ့နော်ညီချင်းမှုရဆိုလို့ရှိလို့ရှင်သူတို့အဲ့လိုမျိုးထင်မှာမဟုတ်ဘူးကျမကိုပါလေကျမဘာကြောင့်ဒီလိုမျိုးပါလေတားဆီးလဲပေါ့နော်ဖြစ်နိုင်တယ်ဆိုတော့ဒီဥစ္စာပြောတာကဒီကိုယ့်ရဲ့ယူဆချက်နဲ့အတွေ့အကြုံကမတူတဲ့ခါကြတော့ကိုတခုခုကိုသတိပြုမိပေမဲ့တူတာသတိပြုမိတာတခုကတူပေမဲ့ကိုယ့်အတိတ်တွေကကွဲပြားနိုင်ဆိုတော့အဲ့ဒါမလို့အဲ့လိုမျိုးဖြစ်တဲ့ခါကျတော့တယောက်နဲ့တယောက်နဲ့ဆက်ဆံတယ်စကားပြောတဲ့အခါမှာပေါ့နော် misunderstanding နားလည်မှုတွေကွဲပြားတာရှိတယ်လို့ဒီပညာရှင်တယောက်ကလေ့လာပြီးတော့ပြောသွားတယ်။ဟုတ်ကဲ့မပြောတာကိုနားထောင်ပြီးတော့တန်စင်နဲ့တန်စင်အတွေ့အကြုံလေးတစ်ခုကိုသွားသတိရမိရပေါ့နော်။ဘာလဲဆိုတော့
ီတန်ဆင်းတငွေချင်းနေမိတ်ဆွေတွေထဲမှာတခြားနိုင်ငံကလူတွေလည်းပါတယ်ပေါ့အဲ့ထဲမှာနိုင်ငံတစ်နိုင်ငံဆိုလို့ရှိရင်သူတို့ရဲ့ယဉ်ကျေးမှုမှာကလက်နဲ့ခြေထောက်နေရအတူတူပဲတဲ့ဥပမာတစ်ခုခုညွှန်ပြခြင်းတဲ့အခါလက်မအားရင်ခြေထောက်လေးနဲ့ထိုးပြလိုက်တာပဲဒါတော့သူတို့စိတ်ထဲမှာယိုင်းနေလို့မထင်ဘူးပေါ့နော်ဒါပေမဲ့မြန်မာလူမျိုးတွေကြတော့ဟဲ့ခြေထောက်ကြီးနဲ့ငါ့ကိုပြရတယ်တော့မလေးမစားလို့တည်းယိုင်းနေပေါ့နော်ဒါဆိုလို့ရှိရင်လည်းဟိုကိုယ့်ရဲ့ယဉ်ကျေးမှုကိုယ့်ရဲ့အတွေ့အကြုံပေါ်မူတည်ပြီးတော့ခြေထောက်နဲ့ပြရင်ယိုင်းနေဆိုပြီးစိတ်သွားဆိုးလိုက်လို့ရှိရင်ဒါဟာမခုနပြောတဲ့ဒီကောက်ချက်ပေါ့နော်ကောက်ချက်ကလွဲသွားတဲ့အခါကျတော့ misunderstanding ဒီနားလည်မှုလွဲတာတွေဖြစ်သွားတဲ့သဘောမျိုးပေါ့နော်အဲ့တော့ကိုယ့်ရဲ့ဒီဟိုအတွေ့အကြုံတစ်ခုတည်းကိုပဲဆွဲကင်မထားပဲနဲ့တခြားအတွေ့အကြုံတွေတခြားယဉ်ကျေးမှုတွေတခြားအတွေ့ခေါ်တဲ့အမျိုးမျိုးရှိတယ်ဆိုတာလေးကိုခေါင်းထဲမှာထည့်ထားပြီးတော့မှဩဒါသူလဲဒီလိုလုပ်တာသူအကြောင်းရှိမှာပဲလေဆိုပြီးတော့အဲ့လိုမျိုးလေးဖြေသွေးပြီးတော့မှညင်ဘာလို့အဲ့လိုလုပ်တာလဲဆိုတဲ့ဟာမျိုးမေးလိုက်ချင်းအားဖြင့်ဟိုရန်ဖြစ်ရတာမျိုးစိတ်ဆိုးရတာမျိုးမရှိတော့ဘူးပေါ့နော်ဒါတန်ဆင်းရဲ့အတွေ့အကြုံတွေတစ်ခုကိုပြောပြအဲ့ဒါမခုနပြောတာလေးနဲ့ကိုက်နေသလားလို့လေနော်ဟုတ်ကဲ့အဲ့ဒါကြောင့်မလို့အခုတယောက်နဲ့တယောက်နဲ့ပူးပေါင်းရတော့မယ်ဆိုလို့ရှိရင်တယောက်နဲ့တယောက်နဲ့ကောက်ချက်လေကားကိုဟိုနေနားလဲရမယ်။အော်ဒါမှမဟုတ်လို့ရှိရင်အ ਨੇ ဆုံးပေါ့နော်။အဲ့ဒီဥစ္စာတစ်ခုခုကိုတွေးလိုက်တဲ့ဥစ္စာအဆင်မပြေဘူးဆိုလို့ရှိရင်တကယ်လို့မာနဲ့ကိုကတခါတည်းထောင်းကနစ်ဒေါသဖြစ်သွားမယ်အစား။အော်ကျွန်တော်ကဒီလိုမျိုးတွေးပါတယ်။ you know ကျမကဒီလိုတွေးပါတယ်။တကယ်ဒီဘက်ကဒီလိုမျိုးတကယ်အတိတ်ပဲနဲ့ပြောတာလားပေါ့နော်ပြန်ပြီးတော့တယောက်နဲ့တယောက်နဲ့ပြန်ပြီးတော့အပြောအဆိုယူဆအပေးယူလောက်လာလို့ရှင်အဲ့ဒီဥစ္စာနားလဲလာအခုချိန်မှာပေါ့နော်မြန်မာနိုင်ငံမှာနော်ဟိုနေဒီဗေဒပိုင်းမျိုးစုံကလူတွေကအခုတူတကွလုံနေကြတယ်ဆိုတော့သူတို့ရဲ့အဒေသတွေကတနေရာစီကလာတဲ့အခါကျတော့သူတို့ယူဆချက်တွေအတွေ့အကြုံတွေကအာဗာလဲကွာခြားနေလိမ့်မယ်ဆိုတော့ခုနကတန်စင်ပြောသွားသလိုပဲခြေထောက်နဲ့ပြတဲ့ဥစ္စာကိုဒီဘက်ကအာ offensive ဖြစ်သွားပြီးတော့ oh တကယ်ဗာလဲဟိုနေကိုဗာမယုံမသေးလောက်တယ်ဆိုပြီးတော့ဖြစ်နေမှာစာ oh ဒီဥစ္စာတကယ်ဘာကြောင့်လောက်တာလဲပေါ့နော်အများရန်ဟိုဗာလဲနည်းနည်းလေးတွေးပြီးတော့သူတို့ပို့ပြီးပြန်ပြီးတော့မေးကြည့်လိုက်လို့ရှင်ကိုဒီနားလည်မှုတွေပို့ပြီးတော့တိုးတက်လာလိမ့်မယ်အဲ့ဒါတွေဖြစ်လာလို့ရှိရင်ပေါ့နော်တယောက်နဲ့တယောက်နဲ့ပူးပေါင်းဆောင်ရွက်တဲ့ဥစ္စာလည်းပို့ပြီးတော့လွယ်ကူလာလိမ့်မယ်တန်စင်ပြောလိုက်တယ်လို့ပဲပေါ့နော်ကျမစီမလည်းအခုဆိုလို့ရှိရင်ကျောင်းသားတွေဒီနိုင်ငံပေါင်း32နိုင်ငံကအာနောက်ပြီးတော့လည်းသူတို့ရဲ့ background เนี่ยတချို့တွေက military တချို့တွေက civilian ဘက်ကပါတာလူတရားနာနေနေကျမကျောင်းမှာလာတက်တယ်ဟိုတနေ့ရပဲကျမတို့ကဟိုဗာလဲသူတို့ကိုနည်းနည်းလေးပြန်ပြောရတာပေါ့နော်ကျမတို့ဟိုသူတို့ bus ထဲမှာဒီအမိုက်တွေသူတို့ထားခဲ့တယ်မိုက်တွေထားခဲ့ဆိုတော့ကျမပြန်ပြောတယ်အမိုက်တွေကိုကိုကိုပြီးလို့ရှင်ကောက်ပြီးတော့လောက်ကြပါမယ်နော်ဘာလို့ဆိုဒီဥစ္စာ US မှာ America မှာဒါကိုကိုကိုရှိတဲ့ပစ္စည်းအမိုက်ကိုကောက်ပြီးတော့ဘာလဲအမိုက်ပုံနဲ့ထည့်ဖို့ဥစ္စာဒါ culture တခုပဲအဲနာမဲ့ကျမတို့ရဲ့ဘာလဲဟို facility manager bus driver ကပြောလိုက်တယ်အာနင်တို့အမေတဲ့ဒီမှာအလုံးမလုပ်ဘူးတဲ့အဲကြောင့်မလို့ကိုပိုင်ကိုပြန်ပြီးတော့ပေါ့နော်ဒီအမိုက်တွေကိုသိမ်းပြီးတော့အမိုက်ပုံနဲ့ထည့်ရမယ်လို့ပြောလိုက်တယ်ဒီဥစ္စာကြတော့အမေနဲ့ပတ်သက်ပြီးတော့ပြောတဲ့ခါမှာအမေရိကန်မှာကဒီဥစ္စာရည်စရာပြောတာရည်စရာပြောတာဒါပေမဲ့ဟိုဘက်ကဟိုဗာ South Asian ပေါ့နော်ဟိုဗာလဲအာရှဘက်ကအာရှဘက်ကလူတို့ကြတော့အဲ့ဒီဥစ္စာနဲ့ပြောလိုက်တဲ့ဥစ္စာပြောတော့ငါအမေကိုတော်တော်စော်ကားတယ်ဆိုပြီးတော့ဖြစ်သွားတယ် right ဒါပေမဲ့အဲ့လိုမျိုးပြန်ပြီးတော့ရန်ဖြစ်နေမဲ့စာသူတို့ကကျမကိုလာပြောတယ်ဆီယမားရဲ့ဒီဥစ္စာပြောလိုက်တဲ့ဥစ္စာပေါ့နော်ကျွန်တော်တို့အတွက်တော်တော်ဟိုနေပါလေစိတ်ထိခိုက်တယ်ပေါ့နော်ဘာကြောင့်လဲဆိုတော့အဲ့ဒီဥစ္စာအမေနဲ့ပတ်သက်ပြီးတော့အမေစော်ကားတယ်လို့ပြော။ဩအဲ့လိုမျိုးမဟုတ်ပါဘူးလို့ကျမတို့အမေရိကန်မှာဒီဥစ္စာရည်စရာတစ်ခုဟာသတစ်ခုနဲ့ပြောတာလို့အဲ့လိုပြောရင်လည်းနှစ်ယောက်ပဲအားလုံးပြီးသွားတဲ့အခါကျတော့ဟုတ်ပြီဒါဆိုကျမတို့ဘက်ကလည်းနောက်ခါအမေကိုအသုံးချပြီးတော့မပြောတော့ဘူး။ဟိုဘက်ကလည်းနားလည်ပါတယ်ကျမတို့ပြောတာကဟာသအနေနဲ့ပြောတာအမေကိုစော်ကားတာမဟုတ်ဘူးဆိုပြီးတော့အဲ့ဒီအချိန်မှာဖြစ်သွားတယ်။ဒါပေမဲ့တချို့ဟိုဗါလဲ Maldives ကလူတွေကလာပြောတာကျွန်တော်တို့ရဲ့အမေနဲ့စော်ကားတယ်ဆိုပြီးတော့ကျွန်တော်တို့ဗါလဲစစ်တောင်မှတိုက်တဲ့ဖြစ်ကြည့်ဖြစ်သွားဘူးသေးတယ်တဲ့။အော်ဒီကားတော့မလုတ်ပါနဲ့လို့ဒီတခါတော့စစ်ဖြစ်ဆိုကျွန်မအနေနဲ့စစ်ဖြစ်ပဲအတွက်ကိုတားပေးလိုက်နိုင်တယ်လို့ပြောလို့ရတယ်။ဟုတ်ကဲ့မဟုတ်တယ်ဟိုဘာလို့လဲတန်ဆင်းရဲ့ဒီအတိတ်ရောက်ပေါ့နော်ဆရာလို့ပဲပြောရမလားအတူတူအလုပ်လုပ်တာဒါပေမဲ့ तू ကတော့ senior ကြပါဘူး तू ဆိုအမြဲတမ်းသင်ပေးတယ်ဟို don't take it personal
daga ningo jiwe biro taku ku tai kai ni pyo ni lo ma yu sa ba ni so da le ai sait ka le o phe lai de a chei ma a lou lou wa da to to le o a sin pi la de di ma tu ni ye lu ri ne pu paw lou de a kha ma paw no ma hou lo shin nga ho pyo de ro nga a me ho pyo de nga nai ngan ho pyo de nga lu myo ho pyo de so de ha myo de pa la de a kha ja yin ho ne ne pyan biro tai kai chin ne sait ka le ya thwat thwat la de paw no a ro ai sait ka le o phe tha lai de so lo shin to to le lou wa kai ya da a sin pi la de di အခုဆိုလို့ရှင်ဟိုမကုနာရပြောသွားတယ်လို့ပဲတိုင်းရင်သားတွေနေပယ်ဆောင်ကလူတွေနဲ့ပူပေါင်းလုပ်တဲ့အခါမှာလဲတစ်ခါတလေကြငါတို့လူမျိုးပြောတယ်လို့ဘာလို့ဆိုတာလေးကိုဖယ်ထားလိုက်လို့ရှင်ပို့ပြီးတော့ဟိုပူပေါင်းဆောင်ရွက်မှုကချောမွေ့မယ်လို့တန်ဆင်လေးထင်မိရဲ့ဟုတ်တယ်အမှမှာလဲပြောရတဲ့လူကလဲအဲ့ဒီလူမျိုးအတိတ်ပဲနဲ့ပြောချင်မှပြောတာဟုတ်လိမ့်မယ် right သူတို့တွေဘက်ကသူတို့ရဲ့ဟိုနေဟိုခုနကပြောသွားတဲ့ဥပမာလိုမျိုးပဲပေါ့နော်ဒီဘက်ကပြောလိုက်တာဟာတာအနေနဲ့ပြောလိုက်တာဒါပေမဲ့ဟိုဘက်ကနားလေတာကဟာတာမဟုတ်ဘဲနဲ့ဖြစ်သွားတာရှိတယ်ပေါ့နော်ဆိုအဲကြောင့်မလို့အဲ့လိုမျိုးတခါတည်းဟို offense မယူဘဲနဲ့တခါတည်းဟိုနင်ဒေါသမဖြစ်ပါဘူးနဲ့နည်းနည်းလေးပြန်စဉ်းစားပြီးတော့သူတို့ဒီဥစ္စာဒီအဓိပ္ပာယ်နဲ့ပြောတာလားတခြားအဓိပ္ပာယ်နဲ့ပြောတာလားဆိုပြီးပြန်ပြီးတော့သုံးသပ်မယ်ဆိုပြန်ပြီးတော့စကားပြန်ပြီးတော့တယောက်နဲ့တယောက်နဲ့ပြောကြမယ်ဆိုလို့ရှင်ဒီဥစ္စာအများကြီးလုပ်လို့ရတယ် right နောက်တစ်ခုကျွန်မပြောချင်တာကတယောက်နဲ့တယောက်နဲ့စကားပြောလိုက်လို့ရှင်လူတွေကအယမ်းမဲ့နာတတ်တယ်ကျွန်မကတော့စကားပြောကျွန်မကဘာလဲကိုနဲ့အထီးခတ်မလုပ်လို့ရှိရင်ဒီစကားပြောလိုက်တဲ့ဥစ္စာကသူများကိုမယုံမသိပြောလိုက်တဲ့ဥစ္စာကကျွန်မအတွက်ကသူတို့ကို permission ပေါ့နော်မပေးလို့ရှိလို့ရှိရင်ကိုမနာစေဘူးဒီကိုစိတ်ထဲမှာနာဖို့အတွက်ကကိုကသူတို့ရဲ့လုပ်တဲ့ဥစ္စာကို permission you know ပေးလိုက်ရမှာ right ဥစ္စာစိတ်နဲ့စိတ်နဲ့ကွာ right ဆိုကို permission မပေးလို့ရှိရင်ဘယ်လိုမှမနာ right ဆိုဘာလို့ဒီနေ့ဟိုဗာလဲဈေးသွားတဲ့အခါမှာကျွန်မတခုခုလုပ်လိုက်တဲ့ကားမောင်းရင်းနဲ့အနောက်ဘက်ကဗာလဲဟွန်တီးလိုက်တယ်ဟွန်တီးလိုက်တဲ့ဥစ္စာကျွန်မမျိုးသားကားထဲမှာအာဘာကြောင့်တို့ရလဲဒါငါ့ကိုမင်းပြောကျွန်မပြော so what သူဟွန်တီးစင်တီးချင်တာတရားတစ်ထောင်တီးပါစေဘာမှမဟုတ်ဆိုကျွန်မ didn't give ကျွန်မ permission မပေးလိုက်ဘူးဒီလူကျွန်မကိုဗာလဲထိခိုက်ဖို့အတွက်ကိုကျွန်မ permission မပေးဘူးဆိုတော့ဘာမှဖြစ် right ဆိုတော့စကားနဲ့ပြောတယ်စကားနဲ့ကျမတို့တယောက်ယောက်ကဗာလဲနှိမ်ပြီးတော့ပြောတယ်ဗာပြောတယ်ဆိုတော့ကျမတို့အတွက်ကတော့ဟိုဗာလဲပန်းနဲ့ပေါက်တလောက်ပဲနိုင် right ဆိုအဲ့လိုမျိုးဆိုလို့ကိုကဗာလဲ thick skin ပေါ့နော်ရှိလာလို့ရှိလို့ရှင်သူများပါပဲပြပြောကို permission မပေးဘူးဒါဆိုကိုက control ရှိတယ်မပြောချင်တာကိုရဲ့ control ရှိတယ်ဟုတ်ကဲ့မအဲ့ဒါလေးတန်စင်အရန်သဘောကြတယ်တန်စင်လည်းအဲ့လိုမလိုလုံနိုင်အောင်စူးစမ်းရအောင်မယ်တခါလေကြာရင်သူများပြောတဲ့ဟာတွေလိုက်ခံစားနေတော့လေအဲ့ဒီကားမောင်းတာဆိုရင်ပဲအနောက်ကဟွန်တင်းကိုယ်မှပြားရာတွေခတ်ပြီးတော့ကိုယ့်ရမှာလာဘာလို့ရမှာလဲလန့်လာတာမျိုးတွေဖြစ်တယ်ဒါသူ့ရဲ့လွှမ်းမိုးမှုကိုကိုကခံလိုက်ရတာပေါ့နော်အဖြစ်အဝါကြီးသူ့ကိုဘာဝါကိုသူ့လက်ထဲကိုထည့်ပေးလိုက်တဲ့သဘောဖြစ်သွားတယ် That's right အဲ့ဒါကြီးကိုဟိုအမပြောသလိုမျိုးလေ့ကျင့်ယူအောင်မယ်ကျေးဇူးများကြီးတင်ပါတယ်မားကြီးဟုတ်ကဲ့နောက်ပြီးတော့တန်စင်းအိမ်ကိုလာလေတဲ့ဟိုချစ်ဧည့်လေးတွေလည်းကိုတွေ့ကြုံဘူးတဲ့ပေါ့နော်အဲ့လိုတယောက်နဲ့တယောက်နားလည်မှုလွဲသွားတဲ့ကိစ္စလေးတွေဒါလေးတွေဘလို့များကင်တွယ်ခဲ့တယ်လဲဆိုတာလေးတွေလည်း comment မှာရေးသွားပေးပါအောင်လို့တောင်းဆိုချင်ပါတယ်တန်စင်းတို့တွေသိချင်ပါတယ်လို့ကျေးဇူးပါတန်စင်းများကြီးချင်ပါတယ်မမီးရေနောက်တစ်ခါတွေ့မယ်ဆက်မှာလည်းလာပြီးတော့ပြောပြပေးပါအောင်နော်ဟုတ်ပြီချစ်တွေနောက်ပတ်တွင်မှာလည်းမမီးနဲ့စကားပြောရင်းနဲ့တော်လှန်ရေးဗဟုသုတယူကြအောင်မယ်နော်ချစ်တို့သိချင်တာရှိရင်လည်း comment ထဲမှာမေးခွန်းချန်ထားခဲ့လို့ရတယ်။ကဲဒီနေ့တော့ဒီမှာပဲနှုတ်ဆက်လိုက်တော့မယ်နော်။နောက်ပတ်မှတန်စင်းမှာပြန်ဆုံကြမယ်။ပြန်မဆုံနိုင်သေးခင်အတင်းထားကြမယ်နော်။တတ今晚的ニュースマーレディオが投れている庭園シーズン類庭園サーマー類冊綴民間冊類に配達び徒達神の似ね微盤占有冊類に印粉表表陳ね庁や類を今晚のニュースマーレディオサーマー神それ Telegram グループを差いた配布内じゃばれ徒達神の微盤占有冊類を調査ばれ神ニュースマーレディオへ時に間の後シーズンがろ地老ばべ沼နိုင်ငံသူနိုင်ငံသားအပေါင်းဆရာနာရှင်ပြီးကနေကင်ဝေးပြီး
ကိုစိတ်နှပါကြမှာချမ်းသာပါစေလို့မြစီမရေဒီယိုဖွင့်သားတွေကဆုတောင်းမြတ်တာပို့တာလိုက်ပါတယ်မြမပြည်ကလေးနဲ့တူရက်တီနေမယ်မြစီမရေဒီယိုပဲဖြစ်ပါတယ်နားဆင်ကြကြသူတွေအားလုံးကြမှာကြပါစေရှင် မြစီမရေဒီယိုဟာမြန်မာပြည်သူတွေအတွက်ထုတ်လွှင့်တင်ဆက်ပေးလျက်ရှိပါတယ်မြစီမရေဒီယိုမနက်ပိုင်းအစီအစဉ်ကိုနေ့စဉ်မနက် 8:00 Facebook page Mizima News in Bamix Facebook page ne Mizima 108 FM Podcast Store ma nasa nai ma bi